မင်္ဂလာပါခင်ဗျာဒီမိုကရေစီမြန်မာအတန်ရုပ်မြင်သံကြားအစီအစဉ်လေးကိုရှုစားနေရတာဖြစ်ပါတယ်ဒီနေ့မြန်မာတက္ကသိုလ် 1384 ခုနှစ်နေုံလာဇန်9ရက်ခရစ်တက္ကသိုလ် 2012ခုမေလ29ရက်အင်္ဂါနေ့ညနေ 4:00 ထိစူးစီးရရှိထားတဲ့ပြည်တွင်းပြည်ပဒီမိုကရေစီမြန်မာအတန်သတင်းတောက်တွေရဲ့သတင်းပေးပို့ချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာမြန်မာဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်ဆန်းစုကြည်ဟာကမ္ဘာစီးပွားရေးဖိုရမ်ကိုတက်ရောက်ဖို့ဒီနေ့ညနေရန်ကုန်ကနေထိုင်းလေကြောင်းလိုင်း TG နဲ့ထွက်ခွာမှာဖြစ်ပြီးတော့ဘန်ကောက်မြို့ကိုထိုင်းစံတော်ချိန်ည10:00ဝန်းကျင်လောက်မှာရောက်ရှိမှာဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ဟာဘန်ကောက်မှာမေ30ရက်နေ့ကနေဇွန်လ10ရက်နေ့ထိကျင်းပမယ့်ကမ္ဘာစီးပွားရေးဖိုရမ်ကိုတက်မှာဖြစ်ပြီးတော့အစည်းအဝေးနောက်ဆုံးနေ့ဖြစ်တဲ့ဇွန်လ10ရက်နေ့မှာအမေဖြေခန္ဓာမိနစ်30ကြာစကားပြောဆိုဖို့လည်းရှိနေပါတယ်။မနေ့ပြန်မေ30ရက်နေ့မနေ့ပိုင်းမှာတော့ဒေါ်ဆန်းစုကြည်ဟာဘန်ကောက်မြို့ပြင်ကမဟာချိုင်ဒေသကမြန်မာရွှေပြောင်းလူသမားတွေနဲ့တွေ့ဆုံပါလဲဖြစ်ပါတယ်။ဒါအပြင်ဇွန်လနေ့နေ့မှာတော့ထိုင်းမြန်မာနယ်စပ်ကအကြီးဆုံးဒုက္ခသည်စခန်းဖြစ်တဲ့မဲလနဲ့ဒေါက်တာစင်တီအောင်မောင်ရဲ့မဲတော်ဆေးခန်းကိုတွားရောက်မှာဖြစ်ပြီးတော့တိုင်းရင်းသားခေါင်းဆောင်တွေနဲ့လည်းတွေ့ဆုံမှုရှိနေပါတယ်။အိန္ဒိယကမြန်မာနိုင်ငံကိုအမေရိကန်ဒေါ်လာ1,500ချီးဖို့အပါအဝင်သဘောတူညီချက်တွေနဲ့နားလည်မှုစာကြံလာတွေကိုမြန်မာနိုင်ငံကိုရောက်လာတဲ့အိန္ဒိယဝန်ကြီးချုပ်ရဲ့ခီးစဉ်တွဲမှာလက်မှတ်ရေးထိုးနိုင်ခဲ့ပါတယ်ဒီသတင်းကိုတော့ဥက္ကဋ္ဌကပေးပို့ထားပါတယ်ခင်ဗျာမေလ28ရက်နေ့မနက်ပိုင်းနေပြည်တော်မှာတနိုင်ငံခေါင်းဆောင်တွေတွေ့ဆုံပြီးမှအိန္ဒိယကမြန်မာနိုင်ငံကိုအမေရိကန်ဒေါ်လာ1,500ငွေချေးဖို့ပါဝင်သဘောတူညီချက်တွေနဲ့နားလည်မှုစာကြံလာတွေ12ခုရေးထိုးနိုင်ခဲ့တယ်လို့နိုင်ငံပူးရဲကြီးညာချက်မှာဖော်ပြထားပါတယ်သဘောတူညီချက်တွေထဲမှာနိုင်ငံကုံသွဲရေးနဲ့ရင်းနှီးမြှုပ်နှံမှုဖိုရန်တီဆောက်ရေးနယ်စပ်မှာဈေးတွေဖွင့်လှစ်ရေးအပါအဝင်နိုင်ငံနယ်စပ်ဒေသဖွံ့ဖြိုးရေးစိုက်ပျိုးရေးနဲ့ယဉ်ကျေးမှုဖလှယ်ရေးသတင်းနဲ့နည်းပညာဌာနတီဆောက်ရေးမြန်မာသုတေသနပညာရှင်တွေအိန္ဒိယသုတေသနဌာနမှာပညာတော်တင်ရေးကိစ္စတွေတကုံတက္ကသိုလ်နဲ့ကလကတာတက္ကသိုလ်အကြပူပေါင်းဆောင်ရွက်ရေးလေကြောင်းဝန်ဆောင်မှုဆိုင်ရာစတဲ့ကိစ္စရပ်တွေတော်တော်များများကျေကျေပြတ်ပြတ်ပေါ်ဝင်ပါတယ်ဒါအပြင်နိုင်ငံနယ်စပ်လုံခြုံရေးကိစ္စရပ်တွေကိုလည်းဆွေးနွေးကြပါတယ်အိန္ဒိယနိုင်ငံကထိတ်တန့်စီးပွားရေးသမားတွေလည်းသူခီးစဉ်တွင်မှလိုက်ပါလာပြီးနိုင်ငံကုံသွယ်ရေးတိုးမြင့်နိုင်မယ်လို့မြင်တဲ့အကြောင်းပြောပါရယ်မြန်မာနိုင်ငံမှာ3ရက်ကြာအလဲပဲရောက်ရှိနေတဲ့အိန္ဒိယဝန်ကြီးချုပ်မန်မိုဟန်ဆင်ဟာရန်ကုန်မှာဒေါ်ဆန်းစုကြည်နဲ့စီရိုနာဟိုတယ်မှာဒီနေ့နေ့လယ်ပိုင်းကတွေ့ဆုံခဲ့ပါရယ်အခုခီးစဉ်ဟာအိန္ဒိယနိုင်ငံအကြီးအကဲတစ်ယောက်ရဲ့နှစ်ပေါင်း25နှစ်အတွင်းမှာပထမဆုံးသမိုင်းဝင်မြန်မာပြည်ခီးစဉ်ဖြစ်တယ်လို့မြန်မာဒီမိုကရေစီအတိုက်ခံခေါင်းဆောင်ဒေါ်ဆန်းစုကြည်နဲ့ပထမဆုံးတွေ့ဆုံမှုလည်းဖြစ်ပါရယ်ကျွန်တော်ကိုသက်ပါထိုင်းနိုင်ငံဘန်ကောက်မြို့မှာပြုလုပ်တဲ့ကမ္ဘာစီးပွားရေးဖိုရမ်ကိုပါဝင်တက်ရောက်ဖို့အစီအစဉ်ကိုသမ္မတဦးသိန်းစိန်ကပြဖြက်လိုက်ကြောင်းအေဂျင်စီသတင်းတွေမှာရေးသားထားပါတယ်။သမ္မတဦးသိန်းစိန်ရဲ့ကိုစားစွန့်ရင်ဝန်ကြီးဦးတန်းထေးကမေလ30ရက်နေ့ကနေဇွန်လ10ရက်နေ့အထိကျင်းပမဲ့ကမ္ဘာစီးပွားရေးဖိုရမ်ကိုတက်ရောက်မှာဖြစ်ပါတယ်။ဦးသိန်းစိန်နေနဲ့ကမ္ဘာစီးပွားရေးဖိုရမ်မှာမတက်ရောက်နိုင်ပေမဲ့လည်းအဲ့ဖိုရမ်ပြီးဇွန်လ4ရက်နဲ့5ရက်နေ့တွေမှာထိုင်းနိုင်ငံကိုအလဲပတ်လာရောက်မှာဖြစ်ကြောင်းထိုင်းနိုင်ငံသားဌာနရဲ့ပြောခွင့်ရပုဂ္ဂိုလ်ကိုကိုးကားပြီးတော့သတင်းတွေမှာဖော်ပြထားတာဖြစ်ပါတယ်။ကမ္ဘာစီးပွားရေးဖိုရမ်မှာဒေါ်ဆန်းစုကြည်လည်းတက်ရောက်ပြီးတော့မိကွန်းပြောဆိုသွားဖို့လည်းရှိနေပါတယ်စီမံခန့်ခွဲမှုမှားယွင်းနေတဲ့စနစ်အောင်မှာစစ်သားတွေလည်းဒုက္ခခံစားနေရတယ်လို့88မျိုးဆက်ကျောင်းသားခေါင်းဆောင်ကိုကိုကြီးကမင်္ဂလာရုံမြို့နယ်ညဉ့်ညင်းရေးနဲ့ပွန်လင်းလူဖွဲ့စည်းခီးစဉ်မှာပြောကြားလိုက်တာဖြစ်ပါတယ်ဒီကြောင်းကိုတော့ခွန်ဘသာကတင်ဆက်ထားပါတယ်ခင်ဗျာဟုတ်ကဲ့ပါရန်ကုန်တိုင်းမင်္ဂလာတို့မြို့နယ်မှာပြုလုပ်တဲ့88မျိုးဆက်ကျောင်းသားတွေနဲ့လူထုတွေ့ဆုံပွဲမှာအခုလိုပြောကြားလိုက်တာဖြစ်ပါတယ်။ပိတ်လောင်နေတဲ့လူပွဲစီစီမံခန့်ခွဲမှုမှားယွင်းနေတဲ့စနစ်မျိုးမှာအဲ့ဒီဒဏ်ကိုအဲ့ဒီဒုက္ခကိုခံရပြီဆိုရင်စစ်သားရတာမခွဲပါဘူး။အားလုံးအတူတူခံရတာတွေ့
စ်ဆုံပွဲကိုမေလ28ရက်နေ့ကပြုလုပ်ခဲ့ပြီးအစိုးရအနေနဲ့တိုင်းပြည်ပြန်လည်ပြုပြင်တဲ့အခါမှာအတွေ့အခေါ်ကစပြုပြင်ရမှာဖြစ်တယ်လို့68ကောင်းဆောင်နောက်တူဖြစ်တဲ့မင်းကိုနိုင်ကပြောပါတယ်။ညင်းရတော့ထိုင်ဆွေးနွေးပြီးတော့အပြေရှားမယ်ဆိုတာမရှိပဲ။တက်တက်ကြိမ်မှတက်တက်နဲ့ဖြေရှင်းမှာဆိုတဲ့အတွေ့အခေါ်ကြောင့်ကျွန်တော်တို့တွေပျက်စီးနေတာပါရောက်ခဲ့ရတယ်။ဒါကြောင့်အဲ့ဒီတွေ့ဆုံပွဲမှာမင်္ဂလာတို့မြို့နယ်ကလဲရမြင့်အသိခံရတဲ့အခြေအနေကိုလည်းတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။လက်သမားတွေကိုလဲလုတ်ခွင့်မပေးဘဲဈေးကဘာကုမ္ပဏီကိုလုတ်ကင်ခွင့်ပေးလိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးလဲရမြင့်အရေးလိုက်ပါဆောင်ရွက်ပေးနေတဲ့ဥနယ်မြို့ဝေကလည်းဝင်ရောက်ဆွေးနွေးတင်ပြသွားခဲ့ပါတယ်။ကျွန်တော်ခွန်မတ်တာပါ။အင်းဒီဂျင်းနိုင်ငံဖြစ်တဲ့မြန်မာနဲ့အိန္ဒိယနိုင်ငံကြားပူးပေါင်းဆောင်ရွက်မှုနဲ့ဆက်ဆံရေးတိုးတက်လာတာကိုတရုတ်နိုင်ငံကကြိုဆိုကြောင်းတရုတ်နိုင်ငံသားဌာနရဲ့ပြောခွင့်ရပုဂ္ဂိုလ်ကပြောဆိုလိုက်ပါတယ်။အိန္ဒိယဝန်ကြီးချုပ်မန်မိုဟန်ဆေးရဲ့မြန်မာပြည်ခီးစဉ်နဲ့ပတ်သက်လို့မေးမြန်းရမှာတရုတ်ပြောခွင့်ရသူကအခုလိုပြောဆိုတာဖြစ်ကြောင်းတရုတ်ကလာတဲ့စင်ဝါသတင်းမှာရေးသားထားတာပေါ့။မြန်မာနဲ့အိန္ဒိယနိုင်ငံကြားဆက်ဆံရေးတိုးတက်လာတဲ့အတွက်ဒေသတွင်းတည်ငြိမ်ရေး၊ငြိမ်းချမ်းရေးနဲ့ခွင့်ပြုတိုးတက်ရေးအတွက်အထောက်အကူပြုဖို့အတွက်မျှော်လင့်နေကြောင်းလည်းတရုတ်ပြောခွင့်ရသူကိုကိုးကားပြီးတော့စင်ဝါသတင်းမှာဖော်ပြထားပါတယ်ခင်ဗျာ။ငဘလီအပန်းဖြေကမ်းခြေမြေတွေကိုကိုပိုင်မြေလုတ်ခဲ့တဲ့ကိစ္စဒေသခံတွေကမကျေနပ်လို့အထက်ကိုတိုင်ကြားထားပါတယ်ဒီသင်းကိုတော့ဒေါက်ခင်မင်းစောကပေးပို့ထားပါတယ်ခင်ဗျာငဘလီကမ်းခြေလင်းတာနဲ့မြပြေကြေးရချာမှရှိတဲ့မြေတွေကို2006ခုနှစ်ကတည်းကခရိုင်မှုကိုယ်တိုင်ကွင်းစင်းလေလာခဲ့ပြီးအများပိုင်းပင်လယ်ကမ်းခြေငဘလီမြေဖြစ်တက်မှတ်ထားတာပါကုလေးတို့ဒေသခံပြည်သူတွေနဲ့တခြားကုလေးတို့ဗမာတပြည်လုံးကအိုတဲကူကန်းနေဟိုတယ်ဒီမှာမတဲနိုင်တဲ့ပုဂ္ဂိုလ်ရှုမြလာရောက်ခဲ့လို့ရှိရင်တိတိတန်တန်အခမဲ့ zone အခမဲ့ place စတဲ့အပြင်ရေရှိုးစိတ်ကလေးနားနေရနေရာလေးဖြစ်ကုလေးတို့လိုချင်တဲ့တကြောင်မြို့နယ်ကိုတောင်းတဲ့အခါမြို့နယ်ခရကအဲခရင်ကိုတောင်းတဲ့အခါခရင်ခရကဥက္ကရအဲ့ကတော့ဗုံမှုကြီးကျော်ဆမှာဗုံမှုကြီးကျော်ဆနဲ့တကွတောင်းဝင်ရှိတဲ့ပုဂ္ဂိုလ်များရောက်လာပြီးတော့ဒီနေရာလေးအပြင်ကုလေးတို့ဒီဘက်ကလင်းသာကျေးရွာအုပ်စုပိုင်းနဲ့မြတ်ပြင်ကျေးရွာအုပ်စုပိုင်းဂျားမှာဒီကမြေအပြင်အလျားမြေအပြင်185ပေရှိတဲ့မြေကိုဒီဥစ္စာကိုအမြပြည်သူပိုင်းဖြစ်တတ်မှတ်တယ်လို့အမြပြည်သူရှင်းမှာကျွန်တော်တို့ကိုပြောစားဆိုထားပြီးဖြစ်ပါတယ်။ငပီကန်းကြီးဘက်မှာမြေတရီကကိုကျက်3,500ကနေ3,000နဲ့ချီတက်မိုးတက်လာတဲ့အတွက်အမြပိုင်ကန်းကြီးမြေကွက်တွေကိုအရင်တိုင်းမူဟောင်းဘိုးချိုတောင်းရင်သနီးဖြစ်သူဒေါ်တင်းတင်းမျိုးအောင်ကပုပ္ပလိကပိုင်မြေဖြစ်ရယူဖို့ကြိုးစားခဲ့တာပါ။အမြပိုင်နေရာဆိုတော့အရင်တော့ကန်းနာမှာဆိုလို့ရှိရင်နေရာကွက်လက်တွေကဂရန်ယူဆတာမရှိဘူးအဲ့ဒါတက်ဆိုင်ရာအုံရှာနေပဲရှိတယ်အဲ့ဒါအဲ့ဒီနေရာတွေကိုအဲ့ဒါတချို့ကဂရန်ယူပြီးတော့အာငါမြေသူ့မြေဆိုပြီးတော့အုတ်တရန်ကြီးခတ်လိုက်တဲ့ခါကျတော့အများပြည်သူတွာလာလှုပ်ရှားဖို့နေရာမရှိဖြစ်လာတယ်ဈေးရောင်းစားဖို့နေရာတွေမရှိဖြစ်လာတယ်အဲ့တော့ကန်းနတ်မှာလုံးဝနေရာကွက်လက်ဆိုတာမရှိဘူးဟိုကန်းနတ်ကိုဆင်းဖို့နေရာမရှိဘူးရေလုံသားတွေဟိုပင်လယ်တန်ကလုံသားတွေတွေ့ရလဲတော်တော်လေးကိုအခက်ခဲရှိနေတာတွေ့ရပါတယ်အကျယ်အနေနဲ့ဒသမ10ဧကလောက်ရှိတဲ့အများပိုင်ကမ်းခြေမြေမှာခြံဝင်းခတ်ဖို့ကြောက်တွေလာပုံတဲ့အတွက်ဒေသခံတွေကမကြေမနက်ဖြစ်ပြီးတားမြစ်ခဲ့ပါတယ်။ဟောကုလေးတို့လည်းစာရဲစာရအစင်းစင်ကိုတက်ဆိုင်ရအစင်းစင်ကိုကုလေးတို့တင်ပြထားပြီးဖြစ်ပါတယ်။ဒါကြောင့်မို့လို့ကုလေးတို့ကတော့လာချတဲ့ကားသမားကိုလို့တော့ကုလေးတို့ဒေသခံကုလေးပါဝင်ဒေသခံအုပ်ချုပ်ရေးမှုပေါ့လေ။အဲ့ဒီကိုယ်စားလှယ်များကနေပြီးတော့လာပြီးတော့ခင်ဗျားတို့ရုပ်ဆောင်မချပါနဲ့။အိုးကျုပ်တို့အထက်စင်းစင်ကိုဒီမြေယာနဲ့ပတ်သက်လို့ကိုယ်တို့ကတိုင်တန်းထားတာရှိတဲ့အတွက်ကြောင့်အဆုံးဖြတ်ရတဲ့အချိန်မှမှလုပ်ပါ။ဒါကြောင့်မို့ခင်ဗျားတို့ဒါထက်ပြုတ်ပြီးတော့ထပ်မချကြပါနဲ့လို့ဥလိုတားထားပါ။ဒီနေရာလေးကသူတို့မုတ်ကလေးကပိုင်းဖြစ်သွားလို့ရှိရင်ဒီနိုင်ငံလုံးမှာရှိတဲ့ဝေတည်တက်နိုင်တဲ့လူရောငွေကြေးမနိုင်တဲ့လူတွေရောပေါ့နော်။လာတဲ့အချိန်မှာဒီနေရာကိုဆင်းဖို့တက်ဖို့နေရာလေးတောင်မရှိဘူးဆိုတော့ကျွန်တော်လုံးဝဒီနေရာဒေသခံတွေမှလည်းလုံးဝဒီနေရာလေးကဆုံးရှုံးသွားတယ်ပေါ့။ဒါကြောင့်လေကျေးရအုပ်ချုပ်ရေးမှုအပါအဝင်ကျေးရသူကျေးရသား292ဦးကလက်မဲ့ရေးထိုးပြီးအထက်အာဏာပိုင်အဆင့်ဆင့်ကိုတိုက်ကြားထားပါတယ်။ကျမခင်မင်းဆိုပါရှင်။
မနက်ငယ်ကိုလာရောက်တဲ့သူတွေအတွက်စိုက်ရောက်ဗီဇာကိုရန်ကုန်ပြည်ဆိုင်ရာ၄စိတ်မှာ၁မိနစ်အတွင်းအပြေးဆောင်ရွက်ပေးမှာဖြစ်ကြောင်းဒီနေ့ထုတ်ကျင်းပသတင်းစာမှာရေးသားထားပါတယ်။တပ်မှတ်ထားတဲ့စီကန်းချက်၉ချက်နဲ့ပြည်စုံတာနဲ့စိုက်ရောက်ဗီဇာကိုလူထူးချင်းစီအတွက်၁မိနစ်အတွင်းမှာအပြေးဆောင်ရွက်ပေးမှာဖြစ်ကြောင်းလူဝင်မှုကြီးကြပ်ရေးနဲ့မြို့သားမှတ်ပုံတည်ရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးမမောင်တန်းရဲ့သတင်းစာရှင်းလင်းပွဲပြောဆိုချက်ကိုကိုးကားပြီးတော့အစိုးရထုတ်သတင်းစာမှာရေးသားထားတာပါ။အာဆီယံ၉နိုင်ငံနဲ့တရုတ်၊ဂျာမနီ၊ပြင်သစ်၊ဩစတြေးလျ၊ဂျပန်တောင်နဲ့မြောက်ကိုရီးယားအပါအဝင်နိုင်ငံပေါင်း28နိုင်ငံကိုတက်ဆိုင်ရာတန်ယုံနိုင်ငံကလေစိတ်နဲ့ဝက်ဆိုက်တွေကနေတဆင့်ဆက်ရောက်ဗီဇာရရှိအောင်ဆောင်ရွက်ပေးမှလည်းဖြစ်ပါတယ်။မော်ရာကလီဝါလန်ဒ်ရှော့ကဒေသတွေမှာတောက်သုံးရီတွေရှားပါးနေစေဖြစ်တာကြောင့်အလူရှင်တွေတွားရောက်လူဒန်းနေကြစေဖြစ်ပါတယ်။ဥယျာဉ်ဝင်သူကတင်ဆက်ထားပါတယ်ခင်ဗျာ။စကိုင်းတိုင်းကနီမြို့နယ်မော်ရာကလီဝါလန်ဒ်ရှော့26မိုင်ကနေ32မိုင်အထိဒေသတွေကတောက်သုံးရီပြည်လက်မှုနဲ့ရင်ဆိုင်နေရတဲ့ဒေသခံတွေကိုမော်ရာမြို့နယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ဝင်တွေမန္တလေးမြို့တက္ကသိုလ်ပေါင်းစုံကျောင်းသားများအဖွဲ့ဝင်တွေမုံရွာမြို့ကလူမှုရေးအသင်းအဖွဲ့တွေနဲ့အုတ်ကန်တော်ရစာတင်တက်ကဖုံးတော်ကြီးတွေတွားရောက်ပြီးရေလူတန်းခဲ့ကြတာပါ။အဲ့ဒါကောင်းပြီလားအားအားရကတော့ဟုတ်လားလေ။အားပါလေ။နာတော့ဒီကွယ်။အဲ့ဒါတို့ကိုယ်ကဦးလာတူကြီးဘုရားတီရေခက်ခက်နဲ့ကြာတော့ဟောကိုလှုပ်စားခြင်းလည်းမလှုပ်စားဘူးပေါ့အဲအဲ့ဒါကြာတော့ဒီအခုလိုရေကုသိုလ်ရေးလာလှုပ်တော့ကိုတခြားလှုပ်လို့ကောင်းအားရပါဟုတ်ဟုတ်အဲ့ဒီဒေသတွေမှာရှိတဲ့အင်ဂျင်9000လောက်အတွက်ရေကားလမ်း8000ဆက်နဲ့ဘောက်ဆာကားကြီး2စီးနဲ့တွားရလှူဒန်းကြတာဖြစ်ပါတယ်မင်းရောက်တဲ့နေရာလေးတော့တင်းနေကြပါအမရမီရတယ်ဟုတ်ကဲ့ခါလေးဆောင်နေတော့ဘာမှမလုပ်ဘူးမုံရွာမြို့ဘက်ကလူမှုရေးအဖွဲ့အစည်းတွေကလည်းရေတံမှုတွေလာရောက်လှူဒန်းကြတာကိုတွေ့ရပါတယ်မုံရွာတော့ရောင်မင်းဆောင်ရက်ကွက်ရဲ့မိသားစုပေါ့လေဒါကျွန်တော်တို့ဘဏ္ဍာတော့ရေတံကိုတောက်သုံးရေသုံးရေမို့ပဲတောက်ရေအတွက်ဒီကြဒါတော့ဘဏ္ဍာဖြစ်တယ်ပေပါနဲ့ဆိုလို့ရှိရင်တော့10လုံးဟုတ်ကဲ့ဘာတော့ကျွန်တော်တို့ဒီ50ကရံနဲ့ရတော့လုံး950ဟုတ်ကဲ့ရှင်ဟုတ်ကဲ့ဟုတ်ဒါအကုန်လုံးဒီတလန်းလုံးပေါ့လေဟုတ်ကဲ့ဘဝတာမှန်တယ်များကိုမှုလိုက်ပြီးတော့တနေရာဝင်တနေရာထွက်နေသူလိုက်ပြီးတာဖြစ်တယ်ဟုတ်မန္တလေးမြို့တက္ကသိုလ်ပေါင်းစုံចောင်းသားများအဖွဲ့ကရေအပြင်ငွေကျပ်9,500ကိုလည်းလှူဒန်းသွားခဲ့တယ်လို့စင်ကာပူကလူရှင်ကလည်းငွေကျပ်9,000လာရောက်လှူဒန်းသွားခဲ့ပါသေးတယ်ဟုတ်ပြီဝမ်းသာတယ်ဟာငနမတို့လူစုလာတာကိုဟာမတူညီတာလေးစုလာတယ်10,000တောင်ကတငယ်ချင်းလေးဟောပြည့်ကတော့မတူဘူးပေါ့ရှင်ဟုတ်ပြီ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 ဝမ်းသာတယ်ဗျာဟောသမီးကလည်းကိုယ်တောင်းတဲ့ကိုပြန်ပြီးစုလာအောင်မရှိဘူးဟုတ်ပြီဟုတ်ပြီအခုပြောသလိုပေါ့တယောက်ကနေ10ယောက်10ယောက်ကနေရောက်တရာပွားကြရအောင်အခုကျတော့ငနမတဲ့တချောင်းမှမတူကြဘူးဆိုတော့ကိုယ်အရှင်ပြေးသွားတာပေါ့ကိုယ်ကောင်းသွားတာပေါ့ဟုတ်ကဲ့ရှင်ဟောအငွေရောပါပါခင်ဗျာကျွန်တော်တို့တက်နိုင်တဲ့လောက်ပေါ့ចောင်းသားအလုံးတရာတလောက်ငွေအကုန်កောက်ခံပြီးတော့တူတာပါခင်ဗျာတခြားလူရှင်တွေကလည်းငွေကြေးကူညီထောက်ပံ့တာကြောင့်ရလာတဲ့ငွေတွေနဲ့ဆက်ရည်တွင်တူဖို့စီစဉ်နေကြပါတယ်။ရရှိစီမံကိန်းတွေနဲ့ကျွန်တော်တို့ရှင်းတော့တူမယ်။အဲ့ဒီပြထမချိန်ကနေဒီနေ့ဆက်ကွန်မတီတွေဖွဲ့လိုက်တယ်။လူတန်းညလည်းလူကြတယ်။အခုစနေသိန်းကျော်ကျွန်တော်တို့ကျင်းမှာခိုင်နေတယ်။အဲ့ကြတော့ကျွန်တော်တို့တတွက်နေနှစ်တွက်နှစ်တွက်နေသုံးတယ်။ကျွန်တော်တို့ကအခုစဉ်းစားတော့ကိုမစာနဲ့ကောင်းကောင်းစဉ်းစားချင်ဆယ်သိန်းလောက်ကိုတတွက်တွက်ကိုအဲ့လိုမျိုးနေရာတိုင်းကိုတူးပေးမလားငါတို့6တင်းတူးပေးမလားဒါမှမဟုတ်ခုနကကျွန်တော်တပီတော့ပြောတယ် heavy ကြီးကိုပဲလုံနိုင်မလားနောက်တရက်နဲ့တပီကိုစောင့်ကြည့်ဦးမုံရွာကလေးဝလမ်းတစ်လျှောက်26မိုင်ကနေ32မိုင်အထိဒေသတွေမှာရေကန်တွေခန်းချောက်ကုန်တာကြောင့်ဒေသခံတွေဟာလွန်ခဲ့တဲ့သတင်းပတ်တွေကတည်းကတောက်သုံးရေပြက်လက်မှုနဲ့ရင်ဆိုင်နေကြရတာဖြစ်ပါတယ်ဒါကြောင့်အဖွဲ့အစည်းတွေနဲ့အလှူရှင်တွေဟာအဲ့ဒီနေရာတွေမှာနေစဉ်ဆိုသလိုရေသွားရောက်လှူဒန်းနေကြရတာဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲဝင်းသူပါမဘီမှာကြုံနေရတဲ့လက်စင်မီပြဿနာဒစိတပိုင်းပြည်လဲစီရေးအတွက်ဂျပန်နိုင်ငံကနေ gas တာပိုင်း၃လုံးကိုငှားရမ်းသွားမှာဖြစ်တဲ့အကြောင်းယင်းနှမြုံနယ်မှုကော်မရှင်ရုံးအရာရှိတူကပြောပါတယ်။လောလောဆယ်ဆက်ချစ်ချိန်မြောက်အာရှအနာဂတ်ဆန်ရနိုင်ငံက conference ကိုတက်ရောက်ဖို့ဂျပန်နိုင်ငံကိုရောက်ရှိနေတဲ့စမှုဝင်ကြီးဦးစိုးသိန်းကဂျပန်စီးပွားရေးကုန်သွယ်ဝင်ကြီးနဲ့တွေ့ဆုံအကူအညီတောင်းခံခဲ့ရတာကနေခုလိုသဘောတူညီခဲ့တာဖြစ်ကြောင်းလဲဆိုပါတယ်။ gas တာပိုင်း၃လုံးရပြီးရင် gas အပြည့်အဝထောက်ပံ့နိုင်ရင်တော့လက်စင်မီဂါဝတ်120ထွက်ရှိမယ်လို့လည်းသိရပါတယ်။အစိုးရဘက်ကလက်စစ်မီရရှိရေးဆန္ဒပြပွဲတွေနဲ့လက်တလောကြုံတွေ့နေရတဲ့အတွက်အမေရိကန်နဲ့စင်ကာပူကနေမီးစက်ကြီးတွေမှာယူထားပြီးတော့မြန်မာနိုင်ငံကိုမကြမီရောက်ရှိလာတော့မှဖြစ်ကြောင်းလဲသတင်းထုတ်ပြန်ထားပါတယ်
မာယီလူသားတွေအိန္ဒိယနိုင်ငံရေပိုင်နဲ့ထဲဝင်ရောက်ပြီးတော့ပင်လယ်မြောက်ဖမ်းဆီးတာမလုပ်ကြဘူးမြန်မာနိုင်ငံ၅လုံငန်းအဖွဲ့ချုပ်ကသတိပေးနှိုးဆော်လိုက်ပါတယ်ဒီကြောင့်အပြည့်စုံကိုတော့ဥရှင်အောင်ရဲ့ရေဒီယိုသတင်းပေးပို့ချက်မှာနားဆင်ပါပါခင်ဗျာဟုတ်ကဲ့ပါဂူအခါအိန္ဒိယနိုင်ငံကပင်လယ်မြောက်ကိုရှားပါးရေတံခွးဆင်းနေထဲလိုက်ပါတယ်ဒါကြောင့်အိန္ဒိယရေပိုင်နဲ့ထဲဝင်ပြီးပင်လယ်မြောက်ဖမ်းရင်ပင်လယ်ရေပိုင်နဲ့ခိုးဝင်မှုအပြင်တောရင်တရိတ်ဆန်ကာကွယ်ဥပဒေနဲ့ပါအမှုနှစ်ခုနဲ့ပြစ်ဒဏ်ပေးခံမှာဖြစ်တယ်လို့မြန်မာနိုင်ငံငါလုံငန်းအဖွဲ့ချုပ်ကထရီထရီမှုဥဝင်ချိုင်ကပြောပါတယ်အိန္ဒိယရေပိုင်နဲ့တဲကိုသွားပြီးတော့အဲ့ဒါမတော်လို့ပဲရောက်ရောက်ပေါ့ဗျာရည်ရွယ်ချက်နဲ့ပဲရောက်သွားရင်ပြစ်ဒဏ်ကအရင်လိုမပေါ်တော့ဘူးပြင်းထန်တဲ့ပြစ်ဒဏ်ခံစားရလိမ့်မယ်အဲ့အတွက်ကြောင့်ဒါမသွားဘူးဆိုတော့ကျွန်တော်တို့ပထမကြိမ်အတိပေးပြီးအခုဒုတိယကြိမ်ဆက်ကွန်နဲ့ကြိမ်ရောက်အိန္ဒိယမြန်မာနယ်စပ်နယ်ဘက်အာဏာပိုင်အစည်းအဝေးမှာအိန္ဒိယဘက်ကကိုယ်စားလှယ်တွေကဗမာရေလုံသားတွေသွားရှာတယ်ဆိုတော့ရေပင်လည်းမြော့ဘူးအိန္ဒိယနိုင်ငံရဲ့တောရိုင်းတိရစ္ဆာန်ဥပဒေအရသူကရှားပါးတိရစ္ဆာန်စင်းကိုထည့်ပြီးတော့ပြင်းထန်တဲ့အပြစ်ဒဏ်ဒီမျိုးချာလို့မျိုးနဲ့တွေ့ရင်ပေါ့ဗျာပြစ်ဒဏ်နဲ့ရေးယူမယ်ဆိုပြီးတော့သူကထပ်ပြီးတော့ဒါကိုတန့်တက်လိုက်တဲ့ခါကျတော့သူ့ပိုင်နဲ့ကိုကျူးလွန်ပြီးတော့ဝင်တယ်လို့သတ်မှတ်တဲ့ပြစ်ဒဏ်တစ်ခုပေါ့ဗျာနောက်ထပ်မျိုးနဲ့လက်ဝဲတွေ့တဲ့အတွက်ကြောင့်ရှားပါတော်ရန်ကလေးဆန်ကာဝေးဥပ္ပီယာမြင့်လာတဲ့ပြစ်ဒဏ်နဲ့ဆိုရင်ပြစ်ဒဏ်နဲ့ရပေါင်းဆိုရင်တော်တော်မြင့်မားမဲ့ပြစ်ဒဏ်ကြီးဖြစ်တဲ့ခါကျတော့ကျွန်တော်တို့ကဒါကိုကိုယ့်ရဲ့ရေလုံသားတွေကိုပေါ့ဗျာကျွန်တော်တို့ကအတိပေးတာပေါ့ပင်လယ်မျိုးကိုမြမရေလုံသားတွေကပဲငိုယူဖန်စီလေးရှိပြီးတော့မြောက်နှက်ကောင်ကို၄ချိန်တပိတ်တာလောက်ရှိတာတပိတ်တာကိုချက်တသိန်းကျော်ဈေးကွက်ပေါက်ဈေးရှိပါတယ်ဈေးကွက်အနေနဲ့ဟောင်ကောင်တရုတ်နဲ့ဂျပန်နိုင်ငံတွေကိုအချောက်ခံတင်ပို့ကြတာလည်းဖြစ်ပါတယ်ပြီးခဲ့တဲ့2011ခုနှစ်မတ်လတည်းပင်လယ်ထဲမျောပါခဲ့ကြတဲ့ဖျာပုံရေလုံသားတချို့ဟာအိန္ဒိယအချင်းတောင်ထဲရောက်ခဲ့ကြပြီးသူတို့ရဲ့ပြန်လည်ပြောပြချက်အရအိန္ဒိယအချင်းထောင်တွေထဲမှာအချင်းကျနေကြတဲ့မြန်မာရေလုံသားထောင်ထဲချီရှိတယ်လို့သိရပါတယ်မြန်မာရေလုံသားတွေဟာအိန္ဒိယဘိုင်းအက်ဒမန်ဂျွန်းနဲ့နီနာကလူသူမနေတဲ့ကျွန်းလေးရှိရသွားရောက်ပြီးတော့ပင်လယ်မြောက်နဲ့ခရူးတွေကိုရေငုပ်ဖမ်းဆီးကြတာဖြစ်ပါတယ်ရန်ကုန်တက္ကသိုလ်ကပုဂ္ဂလိကကုမ္ပဏီစုပေါင်းပြီးတော့ချက်3,000,000ကျော်အကုန်ကြခံပြုပြမှာဖြစ်ကြောင်းအကစားဝန်ကြီးဥပ္ပဆန်းကပြောပါတယ်မေလ29ရက်နေ့ကအစိုးရပညာဦးစီးဌာနအောက်မြန်မာပြည်စီဝေးခမ်းမမှာကျင်းပတဲ့စီကိန်းပြိုင်ပွဲကျင်းပရေးဆိုင်ရာဆွေးနွေးပွဲမှာဥပ္ပဆန်းကအခုလိုပြောဆိုလိုက်တာပါပြီးခဲ့တဲ့ဂျပန်ကနိုင်ငံတော်သမ္မတရဲ့စီဝါရေးအကြံပေးဦးမြင့်ကသမ္မတနဲ့ပြည်သူတွေထံလက်မှုပေးပို့တဲ့စာရဲမှာတော့ရန်ကုန်တက္ကသိုလ်ကိုအရင်လိုကြီးကျယ်ခံထားတဲ့တက္ကသိုလ်ပြန်ဖြစ်အောင်ကျောင်းသားကျောင်းသူတွေပညာပြန်လည်စီးပွားတဲ့တက္ကသိုလ်ပြန်ဖြစ်လာရေးကျောင်းသားသမဂ္ဂပြန်လည်ဖွဲ့စည်းရေးနဲ့ကျောင်းသားသမဂ္ဂအဆောက်အဦပြန်လည်တည်ဆောက်ရေးအချက်တွေပါဝင်ပါတယ်ဝန်ကြီးဥပ္ပဆန်းကတော့အဓိပတိလမ်းချဲ့တာကပ်ပါကင်တွေတည်ဆောက်တာနဲ့တက္ကသိုလ်တက်နစ်ကွန်တွေပြန်လည်ပြုပြင်တာလောက်ကိုပဲပြောသွားပြီးတော့ကျွန်တော်တို့ကစာအုပ်တိစောက်ရေးကိုတော့ထည့်သွင်းပြောဆိုသွားခြင်းမရှိဘူးလို့လည်းသိရပါတယ်ဒီနေ့မြန်မာတက္ကသိုလ်1384ခုနှစ်နေဝင်လာဇန်9ရက်ခရစ်တက္ကသိုလ်2012ခုမေလ19ရက်အင်္ဂါနေ့ညနေ4နာရီအထိစူးစီးရရှိထားတဲ့ပြည်တွင်းပြည်ပဒီမိုကရက်တစ်မြန်မာအသံသတင်းတောက်တီရဲ့သတင်းပေးပို့ချက်တွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်မြန်မာစံတော်ချိန်ညနေ6နာရီနဲ့ည7နာရီအချိန်တွေမှာလည်းထပ်မံရရှိတဲ့ပြည်တွင်းပြည်ပသတင်းတွေကိုတင်ဆက်ပေးအောင်မှာဖြစ်ပါတယ်ဒီမိုကရက်တစ်မြန်မာအသံကိုရှုစားအားပေးကြတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်ခင်ဗျာဒီမိုကရက်တစ်မြန်မာအသံရုပ်မြင်သံကြားထုတ်လွှင့်နေတဲ့ AP Star 2R ဂျိုရုသက်တမ်းမကြခင်ကုံဆုံးတော့မှာဖြစ်ပါတယ်ဒါကြောင့်ဇွန်လ15ရက်မြန်မာစံတော်ချိန်မနေ့3နာရီခွဲကစပြီး AB Star 7 Jodu အသစ်ကနေ frequency အသစ်နဲ့ပြောင်းလဲထုတ်လွှင့်သွားမှာဖြစ်ပါတယ်ဒါပေမဲ့ပြောင်းလဲထုတ်လွှင့်မဲ့ Jodu ကိုလက်ရှိလွှင့်နေတဲ့ 86.5 အရှိပဲ horizontal ဘက်ချမ်းကပဲထုတ်လွှင့်မှာဖြစ်တဲ့အတွက်ဂျိုဒူစလောင်းအလှည့်ပြောင်းလုပ်เสียရမလို့ပဲ frequency နဲ့ symbol rate နှစ်ခုကိုသာပြောင်းလဲရမှာဖြစ်ပါတယ်ထုတ်လွှင့်မဲ့ဂျိုဒူလိုင်းအပြည့်စုံကတော့ AP Star 7 86.5 degree အရှိပဲ frequency 3069 megahertz polarization horizontal symbol rate 73.333 FEC 5 - 6
အခုချိန်ကြာသွားတဲ့ရုပ်သံလှိုင်းကိုကြိုတင်စမ်းသပ်ဖမ်းယူနိုင်ဖို့အတွက်အခုခရေကစပြီးလက်ရှိထုတ်လွှင့်နေတဲ့ AB Star 2R ဂျိုရုမှာပဲလှိုင်းအသစ်နဲ့အပြိုင်ထုတ်လွှင့်ပေးနေပြီဖြစ်ပါတယ်ဒါကြောင့်အခုကလေးကစပြီးဒီမိုကရက်တစ်မြန်မာအသံဂျိုတူလိုင်းအသစ်ကိုစတင်ဖမ်းယူကြီးစုထားကြဖို့ပန်ကြားအပ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်